အလုံးပဲမင်္ဂလာပါကျွန်တော်တို့တင်းတော်ရဲ့နေစင်သလိုနေကြ Daily Devotional စင်ကနေပြီးတော့အလုံးကိုထူးချူဆိုရယ် Hallelujah ဒီနေ့မှလည်းကျွန်တော်နဲ့သူဆက်ပြီးတော့အသက်ရှင်နေဖျားနှုတ်ကွက်တော်ကိုအစဉ်ကြွားယူဖို့တဲ့အလုံးကိုဖိတ်ခေါ်ခြင်း Hallelujah အဲကျွန်တော်ဒီနေ့ပါကြောင်းလေးကိုဝင်ငှခြင်းလဲဆိုတော့ဒီနေ့ဖျားခင်ကျွဲဝခြင်းကိုကျွန်တော်တို့ဘယ်လိုရယူမလဲဆိုရယ်နီလန်းဒီကိုကျွန်တော်တို့ဒီတကွာဆင်ကျင်တော်ဖို့ဖြစ်မယ်နှုတ်ကွက်တော်အแทမှာကျွန်တော်ဖျားရဲ့ကျွေးဝချင်းနေဖခင်ကကျွန်တော်တို့ကိုကောင်းချီးပေးခြင်းနဲ့နီလန်းနေမြောက်များစွာရှိပါတယ်။အဲဒီထဲကနေကျွန်တော်ဒီနေ့တော့အချက်6ချက်နေနဲ့ကျွန်တော်ထုံထုတ်ပြီးတော့ဝိင္ကတော်မှာဖြစ်တယ်။ဟာလေလုယာ။ဘာကြောင့်လဲဆိုတော့ဖခင်ကကျွန်တော်တို့ကိုကျွေးဝစေခြင်းတော့ဖခင်ဖြစ်တယ်။ဘာကြောင့်လဲ?သူကိုယ်တိုင်ကျွေးဝတော့ဖခင်ဖြစ်လို့ကျွန်တော်တို့ကိုကျွေးဝစေခြင်းနဲ့အထူးသဖြင့်နောက်ဆုံးသောကာလမှာတက်ရှင်တဲ့ဖခင်သားသမီးရောက်ချင်းစံအသက်တာထက်မှနောက်ဆုံးပေါ်အရာတွေနဲ့ဖခင်ကကျွန်တော်တို့ကိုကောင်းကြီးမင်္ဂလာခံစားစေခြင်းနဲ့ဖခင်သားလို့ပြောပြီးတော့နော်လောကမှာရှိတဲ့အကောင်းဆုံးသောအရာတွေနဲ့နော်ကျွန်တော်တို့ကမတက်ဆိုင်တယ်လို့အသက်ရှင်တာမဟုတ်ပဲနဲ့အဲ့ဒီလောကရဲ့အကောင်းဆုံးသောအရာတွေကဖခင်သားသမီးတွေဖြစ်တဲ့ကျွန်တော်တို့တွေလည်းတက်ဆိုင်တယ်ဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ရဲ့ဂျင်းစတိုင်တက်တာမှာဖခင်ရဲ့ကြွယ်ဝခြင်းဖခင်ကကျွန်တော်တို့ကိုပေးခြင်းနဲ့ကြွယ်ဝခြင်းတွေကိုကျွန်တော်ဘယ်လိုလက်ခံယူမလဲဆိုရင်နီလန်းတွေကိုကျွန်တော်တို့တူတူကဆင်ခြင်ဖို့ကြောင့်ဖြစ်မယ်တဲ့ချက်အနေနဲ့ကျွန်တော်ဝင်ကားချင်းနဲ့ပါလေဆိုတော့ဖယားခင်ရဲ့ကြွေဝချင်းနဲ့ကျွန်တော်တက်တာမှာရောက်လာပွန်းတော့ကျွန်တော်တင့်ချက်လုပ်ရမယ့်အရာကပါလေဆိုကြိုးစားအားထုတ်ခြင်းဖြစ်တယ်ဟာလေလုယာဟောဖယားခင်ကနှုတ်ပတ်တော်တွေမှာပြောထားပြီးသားဖယားကလောလူဖြစ်နေကိုနော်ညံ့တဲ့လူတွေကိုဖယားကတုံးလို့ရပါမယ်ဖယားကောင်းချီးပေးလို့ရပါမယ်လူပြင်းနေကိုကျွန်တော်ဖယားကကောင်းချီးပေးလို့မရဘူးတုံးလို့မရဘူးဆိုတော့ကျွန်တော်တို့ရအကြောင်းဖခင်အနင်းလာတဲ့ဇုံတရားပေါ်မှာကျွန်တော်ပြင်းနေတယ်ဘာမှမလုပ်ဘူးဖခင်ပေးတဲ့နော်စုကျေးစုတွေဖခင်ပေးတဲ့ကောင်းချီးမင်္ဂလာဘာတစ်ခုမှကျွန်တော်မလုပ်ပဲနဲ့ကျွန်တော်ပြင်းနေမယ်ဆိုရင်ကျွန်တော်အသက်တာထဲမှာဖခင်ကောင်းချီးကဘယ်တော့မှရောက်လာစရာအကြောင်းမရှိဘူးဖခင်ကဘလောက်ပဲကောင်းချီးပေးချင်ဖြစ်ပါစေဒီနေ့ကျွန်တော်တွေကအဲကောင်းချီးကိုလက်ခံရယူဖို့တဲ့ဘာတစ်စုံတစ်ခုမှကျွန်တော်တွေလှုပ်ဆောင်ခြင်းမရှိဘူးဆိုရင်တော့ဒီနေ့တေချာတစ်ခုတော့ဒီနေ့ဖခင်ရဲ့ကြွယ်ဝခြင်းတွေကကျွန်တော်အသက်တာထဲမှာနေရယူလာဆရာကြောင်းမရှိဘူးဆိုရက်ကိုနားလေရဒါကြောင့်ကျွန်တော်တို့ဖခင်ခင်ရဲ့ကြွယ်ဝခြင်းနေကျွန်တော်တို့တက်တာမှာရောက်လာဖို့အတွက်ကျွန်တော်ဘာလုပ်ဖို့လိုလဲဆိုတော့ကျွန်တော်ရှိတဲ့နေရာမှာဖခင်ခင်ကျွန်တော်အထားတဲ့နေရာတွေအတွက်ကျွန်တော်အလုပ်လုပ်နေဖို့လိုတယ်ကြိုးစားနေဖို့လိုတယ်အမှုတော်ဆောင်နေဆိုရင်အမှုတော်မြတ်တဲ့မှာကြိုးစားအားထုတ်နေဖို့လိုသလိုစီးပွားရေးလုပ်တဲ့သူတွေလည်းသူများစီးပွားရေးလုပ်နေတယ်ကိုကနော်အိတ်ပဲအိတ်နေဟောသူများလှုပ်သွားတဲ့ချိန်လေးကိုကမတော်ကြွယ်လို့ကြွယ်ဝခြင်းနေထိုင်နေတယ်ဘာတစ်ခုမှမလုပ်ဆိုရင်တေချာလာတကူတော့ဘယ်တော့မှဒီနေ့အသက်တာမှာကြွယ်ဝခြင်းတွေကနေရာရလာမှာမဟုတ်ဘူးဒါကြောင့်ကျွန်တော်နားလေစေခြင်းနဲ့ဖခင်ကြွယ်ဝခြင်းဆိုတာကပြင်းရတဲ့သူတွေအတွက်မဟုတ်ဘူးဟာလေလုယာဒါကြောင့်နှုတ်ပတ်တော်တစ်ခုထဲမှာကျွန်တော်တို့တူတူကဖတ်ကြည့်စေခြင်းနဲ့သုတ္တဉာဏ်ကံကြီး30ပိုက်ငယ်၄မှာဒီလိုပြောပါတယ်ပြင်းတော်သူတွေစင်ရခြင်းလုံလဝရိယရှိတော်သူတွေကြွယ်ဝခြင်းတို့ရောက်တတ်၏တဲ့ဟာလေလုယာနှုတ်ပတ်တော်ကရှင်းရှင်းလင်းလင်းပဲပြောထားတယ်ပြင်းတော်သူတွေစင်ရခြင်းတဲ့ပြင်းရတဲ့သူတယောက်တည်းကြွယ်ဝခြင်းမပြောနဲ့စားဖို့တောက်ဖို့နဲ့တော့ခက်ခဲလာမယ်သူရလကပါလေဆိုပြင်းရတော်သူတွေစင်ရခြင်းပဲရမယ်ဒါဆိုရင်ဖခင်ခင်ရဲ့ထံတော်ကကြွယ်ဝချင်းတွေရောက်လာဖို့နဲ့ကျွန်တော်ဘာလုပ်ဖို့လို့ဆိုလုံလာရိယရှိတော်သူတွေကြွယ်ဝချင်းတို့ရောက်တတ်၏တဲ့ဒါဖခင်ရဲ့နိယာမဖြစ်တယ်ဒါဖခင်ကျွန်တော်ကိုပေးတဲ့ပုံတင်နည်းတစ်ခုဖြစ်တယ်ဟာလေလုယာဟောကျွန်တော်ကျောင်းနေပါတက်တဲ့ခါမှာနော်ကျွန်တော်ဥပမာတင်ချာတို့ဖီစီတို့ကီမစ္စထရီတို့ဆိုရင်ကျွန်တော်ဗာနဲ့တွေ့ချက်ရများလဲဆိုတော့ပုံတင်နည်းနဲ့ကျွန်တော်တွေ့ချက်ရတာများတယ်အဲပုံတင်နည်းမရဘူးဆိုရင်တင်ဖလောက်ပဲနော်လွေတဲ့ပုံစာပဲဖြစ်ပါစေတင်တွက်တတ်မှာမဟုတ်ဘာကြောင့်လဲဒီပုံတင်နီးမှမရပုံတင်နီးရတော့တဲ့ခါမှာအဲ့ပုံတင်နီးတဲ့မှာနော်ရချလာတဲ့ကနန်းနေအားလုံးကိုကျွန်တော်အဲ့ပုံတင်နီးတဲ့မှာထဲတွက်လိုက်တဲ့ခါမှာလွယ်လွယ်ကူကူနဲ့အပြေထွက်လာတယ်လို့ပဲဒီနေ့ဖယားခင်ကျွန်တော်ပေးချင်တဲ့နော်ကြွယ်ဝချင်းဆိုတဲ့ပုံတင်နီးတွေကိုကျွန်တော်တီးဖို့လို့အဲ့ပုံတင်နီးတွေအများကြီးတဲ့ကနေတကူကပါလဲဆိုတော့ပြင်းရတဲ့သူအတွက်စင်ရချင်းဒါပုံတင်နီးပဲဖြစ်တယ်ဖော်မြူလာဖြစ်တယ်ဟာလေလုယာဟောလုံလာရိယရှိတော်သူအတွက်ကတော့ကြွယ်ဝချင်းကရောက်လာလိမ့်မယ်တဲ့နောက်ကျွန်တော်ဘာလုပ်လို့လဲဆိုကျွန်တော်တို့ရှိတဲ့နေရာမှာကျွန်တော်လှုပ်ဆောင်တဲ့နေရာမှာကျွန်တော်ပြင်းရတဲ့သူဖြစ်လို့မရအောင်ကျွန်တော်တွေကပြင်ဆင်တဲ့သူတွေဖြစ်ဖို့အတွက်အရေးကြီးတယ်။နောက်တုံ့ပြန်ကြံကကြီး6မှာလဲဒီနေ့ပြည့်စိတ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ခိုင်နိုင်ထားရကိုတွေ့ရအချင်းလိုပြင်းတဲ့ပြည့်စိတ်တံကိုတွားပါသူရဲ့အချင်းနေသူရဲ့အလေးလာတွေသူရဲ့လှုပ်ဆောင်မှုတွေကိုစင်ချင်ပြီးတော့ခွန်အားယူပါတယ်ပြည့်စိတ်ကဘာလုပ်တတ်လဲဆိုတော့ तू လှုပ်လို့ရမယ့်ကာလမှာ तू ကြိုးကြိုးစားစားနဲ့လုတ်လေဆိုတော့သူရတယ်ဘလောက်ပဲကြီးမားတဲ့အမှုရတယ်ပဲဖြစ်ပါစေသူတို့တွေနော်စီလုံးချင်းနဲ့သူတို့ကို
ตนเต็มเมเมตรุอู้ส่องไปเมเสียแล้วไม่ရှိมีนแล้วไม่ရှိแต่เมตรุบาลงจ่าเลยสอตรุอลุกกูโจซาลุกจ่าได้คําตรุตัวยังกูจีมาได้ตรุตัวยังกูเนาะแค่ๆไปเลยสอยาได้กาลวยกูสอเนี่ยตรุริกาลุส่องနိုင်เลยสอกูตรุตัวตะเนี่ยไปแทบเปล่าฉินเนี่ยยาไปเลยสอตรุกาโจซาชินตะตันเนี่ยตะชินเนี่ยคําอนาคตด้วยเป้ปินสินปีดาဖြစ်တော့ ဟာလေလုယာလူများနဲ့ခက်ခဲချင်းနေနဲ့ဖြတ်တန်းနေရတဲ့အချိန်ကာလမှာသူတို့ကအေးဆေးပဲဟာလေလုယာဒီနေ့အနာကတ်မှာအေးဆေးနေနိုင်ဖို့အတွက်ယခုလက်ရှိအချိန်မှာဒီနေ့တင်းတင်းကျွန်တော်တက်တာမှာကြိုးစားနေဖို့အတွက်လိုအပ်တယ်လုံလောက်ရရရှိဖို့အတွက်အရေးကြီးတယ်ဆိုတော့ပြောပြချင်တယ်ဟာငါကောင်းကြီးလည်းမခံစားဘူးကွာငါတို့လည်းကြွယ်ဝလာဘူးဟောအေးရထားတာကမနဲ့ဆယ်နိုင်ဆယ်တနိုင်နော်ကျွန်တော်ပြီးရင
ခုကျွန်တော်ပြောမယ်အဲ့ဒီထဲမှာတကူကပါလဲဆိုကျွန်တော်တွေကြိုးစားပွန်းတွေအရေးကြီးတယ်ဟာလေလုယာဒါကြောင့်နှုတ်ကပတော်တစ်ခုမှဆက်ပြီးတော့ပြောတယ်တုတ်တန်ကျန်ခန်းကြီး73ပိုက်ငယ်၄မှာလည်းဒီလိုပြောတယ်ပြည်တော်သူဒီအဘယ်အရာကိုများတောင်းတ၍မရတမ်းတယ်ပြည်ရတဲ့သူကဘာဖြစ်လဲဆိုဟိုအားလေးလူချင်းနဲ့ဒါလေးလူချင်းဒါပေမဲ့ तू လူချင်းတဲ့အရာကဘယ်တော့မှမရတတ်ဘူးတဲ့ तू တောင်းတတဲ့အရာ तू လူချင်းတဲ့အရာကဘယ်တော့မှမရဘာကြောင့်လဲဆိုဖះမပေးနိုင်တာမဟုတ်သူပြင်းရနေတဲ့အကြောင်းကိုသူမရနော်ပြင်းရတော့သူအဖေရကောင်မတောင်းတရမရတတ်နဲ့လုံလောင်ရီကပြုတော့သူကမိမိအလိုဆန္ဒပြည့်စုံရည်တဲ့ဟာလေလုယာနော်ဖះခင်ရဲ့ကြွယ်ဝခြင်းနဲ့ကျွန်တော်တက်တာမှာပြည့်စုံလာဖို့အတွက်ကျွန်တော်လှုပ်ခြင်းနဲ့ရတယ်ကျွန်တော်လူခြင်းနဲ့ရတယ်ရလာဖို့တော့ကျွန်တော်ဘာလုပ်ဖို့လို့ဆိုဖះရဲ့နေရမှာတကူကပါလေလုံလောင်ရီကရှိဖို့လို့ကြိုးစားတော့သူဖြစ်ဖို့အတွက်အရင်အရေးကြီးတယ်ဟာလေလုယာဘယ်နေရာမှာကျွန်တော်အထူးဖြစ်ကြိုးစားဖို့လို့လဲဆိုယုံကြည်သူဖျားသားသမီးဖျားနဲ့တက်ဆိုင်တဲ့အရာတွေမှာကျွန်တော်စူးစမ်းဖို့လိုတယ်ဖျားစကားနားထောင်ချင်းမှုမှာကျွန်တော်စူးစမ်းရမယ်ဖျားနဲ့တွာလာချင်းမှုမှာကျွန်တော်စူးစမ်းရမယ်ဖျားနဲ့အချိန်ယူချင်းဆိုတဲ့နေရာမှာကျွန်တော်စူးစမ်းရမယ်ဟာလေလုယာဟာလေလုယာကျွန်တော်လောကမှာကျွန်တော်စူးစမ်းသလိုဒီနေ့ကျွန်တော်ပြောပြချင်တဲ့ဒီနေ့ကျွန်တော်မမြင်ရတဲ့ဖျားနဲ့အချိန်ယူချင်းဖျားနဲ့တွာလာချင်းဖျားနဲ့ရင်းနှီးချင်းဆိုတဲ့တဟာရတွေမှာလည်းကျွန်တော်တွေကစူးစမ်းပြီးတော့အချင်းယူတဲ့သူတွေဖြစ်ပေါ်တဲ့အရန်ကိုအရေးကြီးတယ်ဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ပြောပြချင်တယ်။ဟာလေလုယာ။ဒါကြောင့်ဒီနေ့ကျွန်တော်အသက်တာထဲမှာဖယားခင်စီကနေတော့တိတော့ကြွေဝချင်းနေဖယားခင်ပေးမဲ့ကောင်းချီးမင်္ဂလာတွေကိုလိုချင်နေဆိုရင်ဒီနေ့ကျွန်တော်တင်ကလူပြင်းဖြစ်လို့မရအောင်။ခဏခဏတော့ကျွန်တော်ပြောရင်ဖယားလူပြင်းတော့တိတ်မတော်တဲ့လူညံ့တဲ့လူတွေအေးရမပညာမအားနေလူတွေဖယားချီးမြှောက်လို့ရတယ်ဖယားတုံးပြုလို့ရတယ်။ဒါပေမဲ့ဖယားတုံးပြုလို့မရတဲ့လူတွေကဘာလုပ်လဲလို့ပြောတဲ့အခါမှာပြင်းရစ်တဲ့သူတွေဖြစ်တယ်ပြင်းနေဖះဘရောမကောင်းချီးပေးလို့ရ။ဟဲ့ကျွန်တော်ယေရှုပေးတဲ့ဥပမာတစ်ခုဆိုရန်တဘောချတယ်။တယောက်အခွင့်50တယောက်အခွင့်20တယောက်အခွင့်30ပေးတယ်။အခွင့်50နဲ့အခွင့်20ကိုရတဲ့သူကကြိုးစားပြီးတော့သူတို့ရလာတဲ့အရာပေါ်မှာသူတို့တွေကြိုးစားပြီးလှုပ်ဆောင်တဲ့ခါမှာဘာဖြစ်လဲ။အမျက်ကိုရတယ်။ဒါပေမဲ့အခွင့်30ပဲရတဲ့သူကဘာလုပ်ထားလဲဆိုတော့သူသွားတိန်ထားတယ်။ဘာမှမလုပ်ဘူးအဲ့ဒါကိုတော့သွားတူထားတယ်။ဘာကိစ္စမှသူမလုပ်ပြင်းရင်နေပြောချင်တဲ့အရာကပြင်းရင်တဲ့ခါမှာဘာဖြစ်လဲ။ခင်ကပြန်ရောက်လာတဲ့ခါမှာအခွက်50အတိုးရတဲ့လူအမြင့်ရတဲ့လူကိုဘာလုပ်လဲဆိုအခွက်30ပဲရအခွက်30ပဲနော်ဘာမှမလုပ်ပဲနဲ့အတိုးလည်းမရဘာမှမလုပ်ပြင်းရတဲ့လူကိုဘာလုပ်ဆိုသူစီမှာရှိတဲ့အခွက်30ကိုယူပြီးတော့အခွက်50ရတဲ့သူကို apply တယ်။နော်ပြောပြချင်နေရပါတယ်။ကြွေဝတဲ့သူတာရွေ့ရတဲ့သူကိုဖះတာရွေ့ပေးတယ်။ပြင်းရတဲ့သူရဲ့ရမရပါလဲစင်ရခြင်းပဲဖြစ်တယ်။တောင်းဒီနေ့ကျွန်တော်ဘုရားသခင်ရဲ့ထံတော်ကနေအစ်တတော်ကြွေဝချင်းနေဒီနေ့ကျွန်တော်နဲ့တင်လက်ခံရယူချင်နေဆိုတော့တစ်ကျွန်တော်ရဲ့ formula ကပါလဲဆိုတော့ဖျားနဲ့ပတ်သက်တဲ့နေရာမှာကြိုးစားဖို့လိုတယ်ဒီနေ့တင်းကိုဖျားခင်အနှံထားတဲ့ဘလောက်အခွက်ပဲဖြစ်ဖြစ်အခွက်30ဖြစ်အခွက်20ဖြစ်အခွက်30ဖြစ်ဖြစ်အခွက်40ဖြစ်ဖြစ်တင်းကိုဖျားခင်အနှံထားတဲ့အမှုတွေမှာဒီနေ့တင်းနဲ့ကျွန်တော်ကြိုးစားဖို့ရန်အတွက်အထူးလိုအပ်ပါတယ် hallelujah ဒီနေ့တင်းကိုမိဖို့ချောင်ကဏ္ဍမှာတင်းကိုဖျားခင်အနှံထားတဲ့ဆိုရင်လည်းအဲ့မိဖို့ချောင်ကဏ္ဍမှာတင်းကြိုးစားပြီးတင်းလုပ်ရမယ်အဲ့ဒီညမှာတင်းကောင်းကြီးရောက်လာနေပြီ hallelujah ဖျားတင်းကိုကုမ္ပဏီပိုင်ရှင်တယောက်အနေနဲ့ဖျားကတင်းကိုခွဲခံတာအဲ့ကုမ္ပဏီကိုခွဲခံစီမံနေအချိန်မှာတင်းဘာလို့လဲကြိုးစားပြီးလုပ်လို့ဒီနေ့ဒီအချိန်မှာတင်းကိုဖျားအလုပ်တမားအနေနဲ့ဖျားတင်းကိုလှုပ်စေရဆိုနေအဲ့ရဲ့လှုပ်မှာတစ္ဆာရှိစွာနဲ့တင်းကြိုးစားနေဖို့လို့အလုပ်ရှင်နေမြင်တင်းတစ္ဆာရှိစွာတင်းကြိုးစားနေမယ်ဆိုရင်ဒီနေ့ကြွယ်ဝခြင်းကတင်းတက်တာမှာရောက်လာနေပြီ hallelujah ဒီနေ့ယောသကဘာလို့လဲဆိုတော့သူတက်တာမှာသူကြိုးစားတယ်သူညီကိုနေသူ့ကိုရောင်းစားပြီးတော့သူတပါးတိုင်းနိုင်ငံမှာကျွန်းတယောက်နေနဲ့သူတွားနေရပေမဲ့သူဘာလုပ်လဲသူအကောင်းဆုံးသူလုပ်ရတဲ့အလုပ်ပေါ်မှာအကောင်းဆုံးသူအစီခံတယ်အကောင်းဆုံးလှုပ်ဆောင်တယ်အဲကြောင့်သူနေတဲ့ပေါ်တီပါရဲ့အိမ်မှာတော့ဘာဖြစ်လဲဆိုတော့
ซุยเซ็งจ่วยวะมูริกาตูเล็ดเทโกซะปิ๊ดยောက်ลาดิซวยอ่ะโจนตุยอ่ะฮาเลลูยาฮาเลลูยาแล้วตูจู้ซาเลยถองเนโกยောက်ตวาดโดเลยตัมมันถองตาเตียวเนี่ยตูตัดไม่ชินมูถองมูใส่ชะยะเนี่ยตูเตียวเนี่ยตูตัดชินเนี่ยจู้ซาเลยเอาลูกกูจู้ซาปิ๊ดลูกส่งในคามานอกซงตูบาผิดละเอเอกรุปีตะบีลงกูอุ๊กชุมินปิ๊วยะเดခေါင်းဆောင်တောက်သူဖြစ်လာတယ်လူတွေမြောက်များစွာပြန်ပေးကမ်းနိုင်တယ်လူတွေမြောက်များစွာကိုစီမံခန့်ခွဲနိုင်တယ်ခေါင်းဆောင်တောက်သူဖြစ်လာတယ်ဟာလေလုယာဟာလေလုယာဒါကြောင့် तू တနည်းအားဖြင့်ပြောမယ်ဆို तू များခက်ခဲနေတဲ့ကာလမှာ तू ကကြွယ်ဝတဲ့သူတောက်ဖြစ်လာ तू များခက်ခဲလေလေ तू များပို့ပြီးတော့စီးရဲလေ तू ကပို့ကြွယ်ဝလေလေနော်အဲ့တိုင်းတိုင်းကရှိနေတဲ့လေကွက်တွေမှာဆိုပြီးပိုင်ဆိုင်တွေများအလုံးကဘသူလက်ထက်ကိုရောက်လာလဲဆိုတော့ယောသတ်တဲ့လက်ထက်ကိုရောက်လာဘာကြောင့်လဲယောသတ်အရန်တော်နေလို့မဟုတ် तू ကြိုးစားလို့ဖြစ်တယ်Hallelujah လုံလဝရိယရှိလို့ဖြစ်တယ်။ဟောဒီနေ့တိတိကျကျပြည့်တဲ့သူမဟုတ်ပဲねဒီနေ့ကျွန်တော်တို့ကအယယံဖျားခင်ကျွန်တော်တို့ကိုအမှုတော်ဆောင်နေတဲ့တော်တော်ကောင်ကျွန်တော်တို့စီးပွားရေးသမားနေတဲ့တော်တော်ကောင်အခုလက်ရှိမှာတင့်ကိုဖျားခင်လောက်စီတဲ့အလောက်တစ်ခုချင်းစတိုင်းမှာကျွန်တော်လုံလဝရိယရှိတဲ့သူဖြစ်မယ်ဆိုရင်ဖျားရဲ့ကြွယ်ဝခြင်းတွေကတင့်သက်တာမှာနေရာယူလာမှာဖြစ်တယ်။ဟောကြိုးစားမှုကတင့်ကိုကြွယ်ဝစေလိမ့်မယ်။ Hallelujah ကြိုးစားမှုကလုံလဝရိယရှိခြင်းကဖျားခင်တင့်သက်တာထဲမှာတည်တော်ကြွယ်ဝခြင်းတွေကိုစေလို့ပေးလိမ့်မယ်နံပါတ်2ဖော်မြူလာပါဆိုအယိယာမှာဖယားကိုရှာဖို့လိုတယ်ဟာလေလုယာအယိယာမှာဖယားကိုရှာဖို့လိုတယ်ဆိုရအောင်ကျွန်တော်တို့နားလေရနော်ဖယားကိုစိတ်နှလုံးကျွမ်းမဲ့နဲ့ကျွန်တော်တို့ရှာဖို့လိုတယ်ကျွန်တော်တို့စည်းစိမ်ဥစ္စာတွေပဲရှာတာမဟုတ်ဘူးတဲ့နော်အယိယာမှာဖယားကိုအရင်ဆုံးဦးစားပေးရှာဖို့လိုဒါမှတန်ဖယားရဲ့စစ်မှန်တော်ကြွယ်ဝခြင်းကကျွန်တော်အသက်တာထဲမှာတယောက်နေရာယူတော်မှာဖြစ်တယ်နော်ကျွန်တော်တို့ဂျမ်းစာလေးတစ်ပိုက်ကိုကျွန်တော်ဆက်ဖတ်ခြင်းနဲ့နိယချုပ်နော်ခန်းကြီး30နဲ့မှာတစ်အပိုင်းငယ်20ကနေ21ကိုကျွန်တော်ဖတ်ချင်တယ်ထို့သူဟစ်ကီယူဒာတဲ့လျှောက်လုံးတွေယူဒာပြည်တဲ့လျှောက်လုံးတွေစီ၍မိမိဘုရားခင်ထာဝရဘုရားရှေ့တော်၌ကောင်းသောအမှုဖြောင့်မတ်တော်အမှုတမန်တရားအမှုတို့ပြုတော်မူ၏မိမိဘုရားခင်ကိုစီကလည်းဗိမာန်တော်တရားတော်ပညတ်တော်အဖို့လို့အမှုဆောင်စာပြုလျာနဲ့စိတ်နှလုံးအကျွမ်းမဲ့ပြု၍အကျံထမြောက်တတ်၏Hallelujah. His key means you got payak and two chimiaure. Two kaunji mingle and a pishan see de a chowing up a leso. Two gare. Mimi payak and chowra. Mimi payak and go seek a letter. Bayman no tiaro. No bayman no tiaro. Pinyado do a po. A moose sausia. Sapuli and I send the Lord a jume. Pue. Paloso. Payane patate a muma. To Baloso. Send the Lord a jume to looks out. Now Pioche Nayara. A yam a payarco to.ဤဆုံးဦးစားပေးတယ်အဲဆုံးဘုရားကိုသူရှာတယ်ဆိုရကိုသူရတယ်ဟာလေလုယာစီးပွားရေးမလုပ်ခင်မှာဤဆုံးဆုတောင်းတာဟာလေလုယာမနဲ့မိုးလင်းတာနဲ့ဟုတ်တယ်မန်နဲ့ဒီစီးပွားရေးလို့ပွန်တော့အရန်ကိုရည်ကြီးတယ်ဒါမဲ့အဲ့ဒီရာကိုအရင်မလုပ်ပဲဤဆုံးဆုတောင်းတာဘုရားနဲ့ဤဆုံးအချိန်ယူတာဘုရားကိုအရင်ဆုံးရှာတာဒီလုံငန်းတော်လို့ရင်မန်နဲ့ကောင်းကြီးရတော့မယ်ဆိုတာမန်နဲ့တရားရခိုင်လို့တိတ်ချနေအောင်မဘုရားစကင်မှာဤဆုံးဆုတောင်းတယ်ဘုရားခင်စီမှာဤဆုံးဆက်ကတ်တယ်ဘုရားမျက်နာတော်ကိုဤဆုံးရှာတယ်စင်္ဂလုံးကျွတ်မဲ့နော်ဒီလိုပြောတယ်နော်ဖယားကိုစီကလဲတဲ့ဗိမ္မာန်တော်ဗိမ္မာန်တော်နဲ့ဆိုင်နေရတရားတော်နဲ့ဆိုင်နေရပညာတော်နဲ့အဖို့ဆိုင်အမှုကိုသူကဘာလို့ဆိုပြုစာပြုလေရ၌အဲ့ဒီရနဲ့ပတ်သက်ပြီးသူဆိုစာလုံးတဲ့ခါခါတည်းမှာသူဘာလို့စင်္ဂလုံးကျွတ်မဲ့ပြု၍အကြံစီတာမျိုးနော်သူ့ agency တွေကဘာကြောင့်ထမ်းမြောက်တာလဲဘာကြောင့်သူကဖယားကင်သူ့ကိုကောင်းချီးပေးတာလဲဘာကြောင့်သူ့ရဲ့ agency တွေထမ်းမြောက်ပြီးတော့သူစီးပွားရေးတွေကကောင်းနေရလဲဘာကြောင့်သူ့ရဲ့ရှင်မြေလှုပ်ချင်မှုမှာဘာကြောင့်အောင်မြင်ခွင့်ကိုဖျားကပေးတာလဲဆိုတော့သူကလှုပ်ဆောင်လေရခတ်တိုင်းမှာအကြံထားမြောက်ဖို့အတွက်မလုပ်လဲဆိုတော့ဖျားနဲ့ကိုစင်လုံးအကျွမ်းအင်ဆုံးရှာတာဟာလေလုယာဟာလေလုယာဒါကြောင့်ကျွန်တော်တွေဖျားကင်စီကနေကြွယ်ဝချင်းလှုပ်ချင်းနေဆိုရင်ဒုတိယဖော်မြူလာကဘာလုပ်ဖို့လဲဆိုတော့ဖျားကိုအင်ဆုံးရှာဖို့လိုတယ်အိယာနဲ့ဖျားကိုအင်ဆုံးရှာဖို့လိုတယ်သင်စီးပွားရေးတော့လှုပ်တာခဏတော့ကျွန်တော်ပြောခဲ့သလိုတရားရခိုင်တော့မွေးကြီးရဖို့တိတ်ချနေတော့တင်စုမတောင်းပဲမလုပ်ပါနဲ့အဲ့ဒါမတိတ်ချအောင်လောကအနေနဲ့တိတ်ချနေတော့မှဖျားတော့မတိတ်ချအောင်ဟာလေလုယာဒါဆိုရင်ကျွန်တော်ဘာလို့ခိုင်းစေချင်လဲဆိုတော့နံပါတ်1ဖော်မြူလာကဒီနေ့ဖျားရဲ့ကြွယ်ဝခြင်းနဲ့တင့်တက်တာတမနေရယူစေချင်နေဆိုရင်အေးရနဲ့ဖျားကိုဆုံးရှာပါဟစ်ကီမင်းကြီးလိုမျိုးဘာကြောင့်သူအကြံထားမြောက်ရတာလဲသူစဉ်းစားရရသူလှုပ်ဆောင်နေရတဲ့အလုံးကအကြံထားမြောက်ပြီးအောင်မြင်ရတာဘာကြောင့်လဲဆိုတော့ तू အရင်ဆုံးစီးပွားရေးမလုပ်ခင်အရင်ဆုံးဒီအကြံစီကို तू မကြံစီခင်အရင်ဆုံးဒီအကြံစီကိုမလုပ်ခင် तू ဘာရင်ဆုံးလို့ဆိုဖယားနဲ့အရင်ဆုံးစိတ်နှလုံးအကျွမ်းမဲ့ရှာတယ်ဖယားနဲ့စိတ်နှလုံးအကျွမ်းမဲ့အရင်ဆုံးဆက်ကတ်တယ်ဆိုရအောင်ကျွန်တော်တို့တွားပြီးတော့တွေးရတယ်
Hallelujah. ဒါကြောင့်ဒုတိယ formula ပါတယ်။ဖျားခင်စီကနေကြွယ်ဝချင်းနဲ့မြင်ချင်းနဲ့ဖျားခင်ပေးတဲ့အတ္တတရဲမှာကြွယ်ဝချင်းနဲ့နေရာယူစီချင်းနဲ့ဆိုရင်တင်းအကျန်စီထမြောက်ပြီးတော့တင်းလုံနေတဲ့စီးပွားရေးတွေကအောင်မြင်တင်းကုမ္ပဏီတွေအောင်မြင်လာမယ်တင်းစားလုံးမဲ့လုပ်ငန်းတွေကအောင်မြင်စီချင်းနဲ့ဆိုရင်သူဘာလုပ်ရမလဲအရင်ဆုံးရေးကြည့်တဲ့ဖျားကိုစိတ်နှလုံးကျွမ်းရှာမယ်ဟာငါစီးပွားရေးလုပ်လို့ဖျားတီးကိုတီးပါမလားဖျားမလုပ်တတ်တဲ့အရာဘာတစ်ခုမှမရှိဘူးHallelujah. Tin ya thare bwe tri gi tin ya thare nyam pe nyam a long the nokubat to a bi ya la de nyam pe nyam pu kaung ne. Hallelujah. Hallelujah. Tin MBA bwe ya pi lo no si bwe yi ma tin scholar ri phit kaung phit lein me. Ai di scholar ri ka kha de le ai si bwe yi pe ya shin de ga ma yi daw ma phya pe de agency phya pe de nilan ga tin ko chwe wa si lein me. Tin ko banaw ma shong shong mu phit si u. Da chaung tin ba ma ma lut khin ma phya ko a yin song sha bwa so lo wa de da dutiya formula phit de. Hallelujah. Naw the number 3 che.ဖြောင်းမစွာတက်ရှင်ခြင်းဖြောင်းမစွာတက်ရှင် righteousness ဟော righteousness ဆိုတာဖြောင်းမခြင်းဖြစ်တယ်ဖြောင်းမတဲ့သူကတော့ပြောတာရန်ကောင်းတယ် righteousness ဆိုတာပါလေတဲ့ right standing with god ဖယားနဲ့မန်ကန်စွာတက်ရှင်ခြင်းဖြစ်တယ် hallelujah ဖြောင်းမခြင်းစွာပါလေဖယားနဲ့မန်ကန်စွာအသက်ရှင်ခြင်းဖြစ်တယ်ဖယားကောင်းချီးပေးလာတဲ့ခါမှာဖယားကကျွန်တော်ချီးမြှောက်လာတဲ့ခါမှာဖယားကကျွန်တော်ကိုနော်နည်းနည်းစကောင်းချီးပေးလာတဲ့ခါမှာကျွန်တော်တွေကဖယားနဲ့ဆက်ပြီးတော့ဖြောင်းမနေဖို့လိုတယ် hallelujahတနည်းအားဖြင့်စီးပွားရေးလုပ်တဲ့ခါမှာအဲ့ဒီဝင်ငွေတွေရောက်လာတဲ့ခါမှာကျွန်တော်ဖြောင်းမတ်တဲ့မန်ကန်တဲ့စီးပွားရေးတွေကိုကျွန်တော်တွေကဆက်ပြီးတော့လုပ်နေတဲ့တဲ့သူတွေဖြစ်ပေါ်နေတဲ့အရန်ကြီးကြီးဟာလေလုယာဖြောင်းမတ်စွာတက်ရှင်ခြင်းကတင်းကိုကြွယ်ဝစေလိမ့်မယ်။ဒါကြောင့်နှုတ်ဘတ်တော်ကပြောတယ်နော်ဆာလန်ကျန်းဆာလန်ကျန်းကိုကျွန်တော်တို့ခဏလောက်သူတို့ကဖတ်ချင်တယ်38ကြိမ်မြောက်တော့ဆာလန်ပိုက်ငယ်25နဲ့26ကိုကျွန်တော်ဖတ်ချင်တယ်ဖြောင်းမတ်တော်သူဒီစွန့်ပစ်ခြင်းကိုခံရသည့်အကြောင်းသူ၏တားမြေတို့ဒီတောင်း၍စားရသည့်အကြောင်းကိုငါဒီအသက်ပျော်ဒီကာလမှစား၍အိုဒီတိုင်အောင်မမြင်စဘူးသူဒီအစင်တနာတော်စိတ်ရှိသည်နှင့်သူတစ်ပါးအားချင်းငါတတ်သည့်ဖြစ်၍သူ၏တားမြေတို့ဒီလည်းကောင်းကြီးမင်္ဂလာကိုခံရကြ၏ဟာလေလုယာနှုတ်ဘတော်ကဘာပြောဆိုဖြောင်းမတ်တဲ့သူဒီစွန့်ပစ်ခြင်းကိုခံရသည့်အကြောင်းနဲ့ဖြောင်းမတ်ခြင်းနဲ့ဖျားနဲ့မန်ကန်စွာအသက်ရှင်နေဖျားနဲ့အချင်းယူတယ်ဖျားနဲ့တွားလာတယ်ဖြောင်းမတ်ခြင်းတက်တာနဲ့ဖျားကြိုက်တဲ့ပုံစံနဲ့အသက်ရှင်နေဖျားမကြိုက်တဲ့စီးပွားရေးတွေကိုညင်းပယ်ပြီးတော့ဖျားရဲ့အလိုလိုတိုင်းစီးပွားရေးကိုလုပ်တယ်ဖျားရဲ့အလိုလိုတိုင်းငွေကြီးကိုရှာဖွေတဲ့သူတွေကဘာဖြစ်လဲဆိုတော့အဲ့ဒီလူတွေရဲ့တက်တာကိုကြည့်တဲ့ခါမှာတဲ့သူတို့ကိုဖျားကစွန့်ပစ်ထားတယ်ဆိုတဲ့အကြောင်းကိုဘာဖြစ်လဲဆိုတော့သူ၏တားမြေတို့တောင်းရစာပြီးအချောင်းကိုငါဒီအသက်ပျော်ဒီကာလမဆိုင်အိုဒီတိုင်ရောတခါမှမမြင်ဘူးတဲ့ဆာလန်ဆရာတော့ပြောတယ်ငါငငယ်တည်းကနေတဲ့နော်ဖြောင်းမတ်စွာတက်ရှင်တဲ့သူတယောက်အသက်တာမှာတဲ့ဖခင်စွန့်ပစ်လိုက်တဲ့လမ်းပေးမှာသူ့ရဲ့တားတွေကတောင်းစားနေရတယ်ဆိုတော့တခါမှမမြင်ရဘူးတဲ့တောင်းစားတယ်ဆိုတာအဲ့ဒီဖြောင်းမတ်စွာဖခင်နဲ့ဖြောင်းမတ်စွာဖခင်နဲ့မန်ကန်စွာအသက်ရှင်တဲ့သူတွေအသက်တာမှာငါပေတော့ခါမှမမြင်ဘူးတဲ့ဟာလေလုယာတမိုင်းမှလည်းမရှိဘူးတဲ့အခုလည်းရှိမှလည်းမရှိဘူး။နောက်လည်းရှိလာဆရာကြောင်းမရှိဘူးလေ။ဟာလေလုယာ။ဘယ်သူတွေလဲ။ဖြောင်းမတ်စွာဖျားတဲ့မန်ကန်စွာအသက်ရှင်တဲ့သူတယောက်ရဲ့အသက်တာထဲမှာဖျားကကောင်းချီးပေးမယ်။သူ့ရဲ့တားမြစ်တွေကတောင်းစားရတဲ့ခွင့်မရှိရဘူးလေ။ဟာလေလုယာ။ဟောကျွန်တော်ဘာလို့ခိုင်းစေချင်လဲဆိုဒီနေ့တင်းနဲ့ကျွန်တော်အသက်တာထဲမှာဖျားနဲ့မန်ကန်စွာအသက်ရှင်နေဆိုရင်တေချာတာတကူတော့ကျွန်တော်ရဲ့တားဆင်မြေးဆက်မှာတောင်းစားရတဲ့သူတွေပေါ်လာမှာမဟုတ်ဘူး။စင်းရဲတဲ့သူတွေပေါ်လာမှာမဟုတ်ဘူး။ဖျားကောင်းချီးပေးတဲ့သူတွေပေါ်လာလိမ့်မယ်။ဖျားကအောဘွဲအသုံးပြုတဲ့လူမျိုးတွေပေါ်လာလိမ့်မယ်။ဟာလေလုယာ။ဟာလေလုယာ။ဟောကျွန်တော်ဘာလို့ပြောလဲ။ဒါတရား formula ကတော့ဖျားကင်စီကနေကြွေဝချင်းကိုတင်လူချင်းနေဆိုရင်တင်ဘာလို့ပြောလို့ဆိုတင်ကိုယ်တိုင်ဖျားနဲ့မန်ကန်စွာအသက်ရှင်မှုမန်ကန်စွာရက်တည်ဘူးလို့ခါကျတော့ပြော righteousness တော့ပါလေ right standing with god ဖယားကင်းနဲ့အတူဖြောင်းမတ်စွာအသက်ရှင်ခြင်းဖြစ်တယ်ဖယားကင်းနဲ့အတူဖြောင်းမတ်စွာကျွန်တော်ရက်တည်ခြင်းဖြစ်တယ် hallelujah ဒါကြောင့်ကျွန်တော်ဘာလို့ပြောလဲဒီကာလမှာသူများတွေနော်စီးပွားရေးဖယားမကြိုက်တဲ့ပုံစံနဲ့လုပ်တဲ့အရာတွေရှိကောင်းရှိလိမ့်မယ်သူတို့ကိုကြည့်ပြီးတော့ငါတို့လက်လိုက်လုပ်မယ်လို့မစင်စားနဲ့တင်းကဖြောင်းမတ်တဲ့သူဖြစ်တယ်တင်းက righteousness man ဖြစ်တယ်တင်းကဖယားနဲ့ပတ်သက်ပြီးတော့ဖြောင်းမတ်စွာတင်းဖယားနဲ့ပတ်သက်ပြီးတော့မန်ကန်စွာရက်တည်တတ်တဲ့သူတယောက်ဖြစ်တယ် hallelujah ဒါကြောင့်တင်းရဲ့တက်တာထဲမှာဖယားကင်စွန့်ပြတဲ့အောင်တင်းခံရမှာမဟုတ်ဘူးဖယားတင်းနဲ့သူနဲ့သူမန်ကန်စွာတင်းဆက်သွားနေတွေ့ဖယားကင်တင်းကိုဘယ်တော့မှစွန့်ပြထားမှာမဟုတ်ဘူးဖယားကင်တင်းကိုပြစ်ထားမှာမဟုတ်ဘူးလူတွေကိုကောင်းချီးပေးတဲ့ခါမှာချားလူတွေကိုချီးမြှောက်တဲ့ခါမှာဖယားကတင်းကိုလမ်းပေးမှာပြစ်ထားမှာမဟုတ်ဘူးဖယားကတင်းကိုချီးမြှောက်မယ်တင်းကိုကောင်းချီးပေးမယ်တင်းကိုဖယားချမ်းထားဘူး hallelujah hallelujah အရေးကြီးတဲ့ရာကကျွန်တော်တို့ကိုယ်တိုင်ဘာလို့ပြောလို့ဆိုဖယားနဲ့မန်ကန်စွာရက်တည်နေဖို့ပဲအရေးကြီးတယ်
Hallelujah. Hallelujah. ခက်ခဲနေတဲ့ချိန်မှာပြင်အစမပြေနေတဲ့ချိန်မှာဘလို့အခြေအနေမျိုးမှာပြင်လဲကျွန်တော်ဘာလို့လဲဖြောင်းမတ်စွာကျွန်တော်ရက်တရားမယ်ယောဘရဲ့တက်တောက်ကြီးတခါမှာကျွန်တော်မြင်ရတယ်ဖြောင်းမတ်စွာသူမတ်တရက်ခဲ့တယ်သူခက်ခဲနေကြုံရတယ်နာမကျန်ချင်းနေကြုံရတယ်တာသမီးနဲ့ရှုံရှုံရတယ်ငွေကြေးနဲ့ရှုံရှုံရတယ်မြားစွာတော့ရှုံရှုံမှုနဲ့ကြုံရပါမယ်ဖခင်ရှေ့မှာဖြောင်းမတ်စွာယက်တည်တယ်ဖြော
မစွန့်သွားယောဘကိုဖခင်ကယောဘကိုကြည်နေတာဟာလေလုယာ तू ရအတ္တတားမှာတော့ဖခင်ငါ့ကိုစွန့်သွားပြီလားမသိဘူးဖခင်ငါ့ကိုပစ်ထားခဲ့ပြီလားမသိဘူးလို့ तू ခံစားရကောင်းခံစားလိမ့်မယ်ဒါပေမဲ့ဖခင်ကသူ့ကိုတစည်းစိတ်ကြည်နေတာဟာလေလုယာကျွန်တော်ယုံကြည်ယောဘရဲ့အတ္တတားမှာဖခင်ရဲ့မျက်စိကတစည်းစိတ်ကြည်နေမယ်မျက်တောင်မကပ်ပဲနဲ့ဖခင်ကယောဘကိုကြည်နေတာฮาเลลูยาငါနဲ့ तू မန်ကန်စောဆက်ပြီးရက်တီပါမလားငါနဲ့ तू ဆက်ပြီးတော့နိုင်ပါမလားယောဘကိုဖခင်ကကြည်နေမှာဖြစ်တယ်ฮาเลลูยาဟောယောဘကဖခင်နဲ့မန်ကန်စောရက်တီတဲ့ခါမှာ तू ဘာလုပ်လဲရွှေကဲတော့ငါပြန်ပေါ်ထုံးမယ်မိနဲ့စစ်ချင်းခံရပါမယ်ရွှေကဲတော့ပဲ तू လောင်ကျွမ်းချင်းခံရအောင်အဲ့ဒီတမရှုံးရှုံးချင်းခံရပို့ပြီးတော့တက်စီနဲ့ကေစစ်မှန်နဲ့ရွှေက तू ပေါ်ထွက်ပြီးတော့နဆတော့ကောင်းကြီးနဲ့ဖခင်ကသူ့ကိုချီးမြှောက်တယ်ฮาเลลูยาဟော तू ရဲ့တားဆင်မြေဆက်မှာဖခင်ကောင်းကြီးပေးတယ်Hallelujah. ဟောကျွန်တော်ဘာလို့ပြောလဲဒီကာလမှာကျွန်တော်ဖခင်နဲ့မန်ကန်စွာအသက်ရှင်တတ်တဲ့သူတွေဖြစ်ဖို့လိုတယ်။သူများလှုပ်လှုပ်လိုက်လို့ရမယ်သူတွေကျွန်တော်မဟုတ်ဘူးကျွန်တော်ရဲ့က righteousness ဖြစ်တယ်။ဖြောင်းမတ်စွာအသက်ရှင်တဲ့သူတွေဖြစ်တယ်။ Hallelujah. ဟောအဲ့ဒါကကျွန်တော်နံပါတ်3မိရမှာဖြစ်တယ်။ Hallelujah. Hallelujah. နံပါတ်3ကျွန်တော်ရဲ့ formula ဖြစ်တယ်။ဒါကြောင့်ကျွန်တော်ဘာလို့ပြောလို့ဆိုတော့ကျွန်တော်ကိုယ်ရဲ့ဖြောင်းမတ်စွာအသက်ရှင်တာ။ဒါကြောင့်ဒါဝိကသူ့ရဲ့တားကိုဖြောင်းမတ်စွာအသက်ရှင်တတ်ပွင့်တယ်သူတင်ခဲ့တယ်။ဖခင်နဲ့ပတ်သက်ပြီးမန်ကန်ဆိုရက်တီရဲ့ဒါဝိရဲ့တက်တာထဲမှာဘာလုပ်လဲဆိုတော့ဖခင်ကောင်းကြည့်ပြီးသူ့ရဲ့တားစမီးစဲမှာဖခင်ကရှင်ပြင်းနေတဲ့ဖခင်ချီးမြှောက်တယ်။ဘာကြောင့်ချီးမြှောက်တာလဲ?ဒါဝိရဲ့မျက်နာတော်ကိုကြည့်လို့သူ့ရဲ့တားသမီးတွေမှာဖခင်ကနားမတောင်တဲ့သူတွေပေါ်လာပေမဲ့ဘာဖြစ်လဲ?သူ့ရဲ့မျက်နာတော်ကိုထောက်ပြီးတော့ဖခင်ကဘာပြောလဲဆိုတော့ငားတဲ့ဒါဝိရဲ့မျက်နာကိုထောက်ပြီးတော့မင်းတို့ကိုကောင်းကြည့်ပေးနေရနော်တဲ့။ဘာကြောင့်လဲ?သူဖြောင်းမတ်စွာတက်ရှင်တော့ဖခင်ကဒါဝိရဲ့မျိုးဆက်ကိုဖခင်ကစွန့်ပစ်ထားလို့မရဘူး။သူတို့တားသမီးတွေမကောင်းပေမဲ့ဖခင်ကသူတို့ကိုချီးမြှောက်နေတော့မယ်။သူတို့ကောင်းချီးပေးနေတော့မယ်။ဟာလေလုယာ။တိုင်းနိုင်ငံကအိတရာတိုင်းနိုင်ငံနှချံကွဲတော့ပေမဲ့ဖခင်ကယူဒနိုင်ငံကိုဒါဝိရဲ့မျိုးဆက်တွေမှာမျိုးဆက်တွေကိုဆက်ပြီးတော့အုပ်ဆိုးစီတွေဆိုတော့ကျွန်တော်တွေ့ရတယ်။ဘာကြောင့်လဲ။သူတားစစ်မျိုးဆက်မှာအယံဖခင်နဲ့မန်ကန်စွာတွားတဲ့သူတွေရှိသလိုမမှန်တဲ့သူတွေလည်းရှိပါတယ်။ဒါပေမဲ့အဲ့ဒီရကတိုင်းနိုင်ငံရဲ့အဓိကရှင်မိကပါလေ။ဒါဝိဖခင်နဲ့မန်ကန်စွာရက်တီတက်ရှင်ခဲ့တဲ့ကြောင့်သူ့ရဲ့တားစမီးဆက်မှာတောင်းစားရသူမဟုတ်ဘူးဖခင်ချီးမြှောက်တဲ့လူမျိုးတွေဖြစ်လာတယ်ဆိုရကိုကျွန်တော်တွေတွေ့ရတယ်ဟာလေလုယာအဲ့ဒီလူမျိုးတွေကဘာဖြစ်လဲဆိုတော့သူဒီအစင်တနာတို့စိတ်ရှိတယ်နေသူတပါချင်းငါတတ်တယ်ဖြစ်၍သူ့ရဲ့တားမျိုးတို့တွေကောင်းချီးမင်္ဂလာခံစားမယ်ဖျောင်းမတ်စွာတက်ရှင်နေသူတွေဆိုတာဘလို့လဲလူတွေကိုတနာစိတ်ရှိတဲ့သူတွေဟာလေလုယာလူတွေကိုအပြစ်တင်နေသူတွေမဟုတ်လူတွေကိုဖခင်မေတ္တာကိုခံစားပြီးလူတွေကိုတနာတတ်တဲ့လူလူတွေကိုချင်းငါပေးတတ်တဲ့သူတွေအဲ့ဒီလူတွေကဘာဖြစ်လဲသူ့ရဲ့တားဆင်မင်းဆက်မှာဘာဖြစ်လဲကောင်းချီးမင်္ဂလာခံစားမယ်တင်းတားဆင်မင်းဆက်မှာကောင်းချီးနဲ့ပြည့်စုံစေတယ်ဆိုရင်တင်းလူတွေကိုတနာတတ်တဲ့စိတ်ရှိဖို့လိုတယ်လူတွေကိုချင်းငါချင်တဲ့နှလုံးသားရှိဖို့အတွက်အရေးကြီးတယ်ဆိုရင်တို့ရတယ်ဟာလေလုယာနောက်ဖြောင်းမတ်စွာဖခင်နဲ့ကျွန်တော်ရက်တည်ဖို့ရည်ရည်ကြီးတဲ့တတိယ formula ဖြစ်တယ်နံပါတ်၄ချက်ကဘာလဲဆိုတော့ကျွန်တော်ဖခင်ရဲ့အလိုတော်အတိုင်းလက်လျှောက်ခြင်းဖြစ်တယ်။ဟာလေလုယာ။ဥပမာပြောပြရမယ်ဆိုရင်စာလံကျမ်းခန်းကြီး23เนาะကျွန်တော်အားလုံးဒီကျမ်းစာလေးကိုလည်းဖတ်ရအောင်။ထာဝရဘုရားကြီးငါ့ရဲ့တိုးထိန်ဖြစ်တော်မူ၏။ငါ့ရဲ့စင်ရဲ့မခံရ။ဟာလေလုယာ။နောက်ဖခင်ရဲ့အလိုတော်နောက်ဖခင်နောက်ကိုလိုက်တယ်ဆိုရင်ဖခင်ကငါ့ရဲ့တိုးထိန်ဖြစ်တဲ့ကြောင့်ငါအစင်ရဲ့မခံရအောင်။တေချာတခုတော့သင်ဖခင်နောက်ကိုလိုက်နေတွေ့ဖခင်ရဲ့အလိုတော်နောက်ကိုလိုက်လျှောက်နေတွေ့သင်ဘယ်တော့မှမစင်ရဲအောင်။ဟာလေလုယာ။အော်ဖခင်ကျွေးဝချင်းပဲလို့ရောက်လာမယ်ဆိုတော့နောက်ထပ်တစ်ချက်ကပါလဲဆိုဖခင်အလိုတော်တိုင်းတော့တင်ပရောမစိတ်စီးရအောင်စင်ရဲ့ချင်းနဲ့တင်းတက်တာမှနေရာယူလို့မရအောင်ဟောပြောတယ်ထာဝရဘုရားကြီးငါ့ရဲ့တိုးသိမ်းဖြစ်တော်မူရင်ငါ့ရဲ့စင်ရဲ့မခံရဘာကြောင့်လဲထာဝရဘုရားကငါ့ရဲ့တိုးသိမ်းဖြစ်နေကြောင့်ငါ့ကိုဦးဆောင်နေကြောင့်ငါ့ကိုလမ်းပြနေတယ်အဲ့နောက်ကိုငါလိုက်နေတွေ့ငါကစင်ရဲ့မခံရအောင်စင်ရဲ့ချင်းနဲ့ငါနဲ့မဆိုင်ကျွေးဝတဲ့အရာတွေစိမ့်ငန်းတို့ကြက်စားရရနေငါ့ကိုအိတ်စင်မဲ့တာယာတော်မင်းသားကိုငါ့ကိုလမ်းပြမယ်ကျွေးဝချင်းနေတဲ့ဘုရားငါ့ကိုပို့ဆောင်မယ်ဘာကြောင့်လဲထာဝရဘုရားငါ့ကိုလမ်းပြနေလို့ထာဝရဘုရားလမ်းကိုငါလိုက်နေလို့ရှာရှည်လို့အဲ့တူကတိုးသိမ်းနောက်ကိုမလိုက်ပဲနဲ့ရှောက်သွားမယ်ဆိုရင်တော့အဲ့သူရဲ့အလိုတော်နောက်ကိုမလိုက်ဘူးဆိုရင်တော့စိမ့်လန်းကျက်စားရရလည်းမသိချောင်းကျွယ်ဝချင်းဆိုတာမသိချောင်းခက်ခဲကြုံမယ်ဘေးတွေကြုံရနိုင်တယ်ဟာလေလုယာ
Hallelujah. Da jao chuno ba lo so. Number 4 che nei ne. Thawra pya di ngai to tain phit daw mu yi. Nga di sin ye ma khan ya lo pyo de taime. Chuno ro a ba lo bu lo so. Phaya ye alu ro nau go light shout a tet shin tat de tu ri phit bu lo de. Da ma bai chuno tet da da ma. Phaya ye jwe wa chin ne ka niya ya la ma phit de. Hallelujah. Hallelujah. Da jao David ko dai nga ba lo le so. Phaya nau go light la de kha ma. Tu ye a tet ta the ma. Tu be kaung chi ya da mo. Tu ye myo set de ba.ကေကောင်းကြီးခံစားရတဲ့မျိုးဆက်ဖြစ်လာတယ်ဆိုရအောင်ကျွန်တော်တွေ့ရ။နောက်ဒီစာလန်ဆရာကိုယ်တိုင်ကသာဝရဖျားနောက်ကိုဥဆောင်ရကို तू လိုက်တဲ့ခါမှာကောင်းကြီးရတယ်လို့သူ့ရဲ့တားတယ်ကိုလည်း तू ဘာလို့လဲဆိုတော့သူ့ရဲ့တားကို तू အဲ့ဒီတိုင် तू တင်ပေးတဲ့ခါမှာရှောမုံမင်းကြီးရဲ့တက်တာထမလဲကြီးစော်တော့ကောင်းကြီးတယ် तू ခံစားရတယ်ဆိုရအောင်တွေ့ရ။နောက်ကျွန်တော်ဘာလို့ပို့လို့ဆိုတော့နံပါတ်၄ချက်နေနေကဖျားရဲ့အလိုတော်နောက်ကိုကျွန်တော်လိုက်ရမယ်။ဖျားအမိန်တော်နောက်ကိုကျွန်တော်တွေဆောင်းရှောက်ရမယ်။ဖျားရဲ့စကားတော်ကိုနားထောင်တတ်တဲ့သူတွေဖြစ်ဖို့ကြည့်ပါလေ hallelujah hallelujah ကျွန်တော်တို့အမှုတော်ဆောင်တဲ့ခါမှာဖခင်နောက်ကိုပဲလိုက်ခဲ့တယ်ဖခင်နောက်ကိုလိုက်ခဲ့တဲ့ခါမှာထာဝရဘုရားကြီးငါ့တိုးတိမ်ပြစ်တော်မူကြီးလို့ပြောတဲ့အချိန်မှာငါနဲ့စင်းရဲမခံရအောင်အမှုတော်ဆောင်တဲ့ခါမှာခက်ခဲတဲ့ချိန်တွေရှိတယ်ဒါပေမဲ့ဘာဖြစ်လဲအဲ့တိုးတိမ်နောက်ကိုဒီဇိုင်းမမလိုက်တဲ့ခါမှာဖခင်ကသူ့ရဲ့ကြွယ်ဝခြင်းနဲ့ဒါစင်ပြီးဒီစင်ဖခင်ကပို့ဆောင်လာတာကိုသူရတယ်အမှုတော်စားဆောင်တော့ကတကယ်ခက်ခဲခဲ့တယ်ဟာကောင်းကြီးရမယ်နော်ဟိုလို့အများကြီးမျောလင်းခဲ့မယ်မရခဲ့တဲ့ချိန်လည်းရှိပါတယ်အရင်ခက်ခဲခဲ့တော့တလလုံးမှာပစ္စတထောင်မရှိတဲ့ချိန်လည်းကျွန်တော်တို့ဖြတ်တန်းခဲ့ရတယ်ဟာငါတော့ငါရဲ့မိသားစုတွေငါရဲ့ညီကိုတွေငါမူတော်ဆောင်နေရကြည်ပြီးတော့ငါ့ကိုပစ္စံလာပေးတော့မလားဟာသူတို့ကောင်းကြီးခံစားရလဲဆိုတော့ငါ့ကိုများနည်းနည်း share ပေးမလားမျောလင်းခဲ့ဘူးလေဒါပေမဲ့မရောက်လာဘူးဒါပေမဲ့ဖခင်နောက်ကိုဒီဇိုင်းမမလိုက်တဲ့ခါမှာသူတို့မပေးပေမဲ့ဖခင်ကျွန်တော်ကောင်းကြီးပေးလာတယ် hallelujah ဘာကြောင့်လဲသူရဲ့အလိုတော်နောက်ကိုလိုက်တဲ့ခါမှာဘုရားကကျွန်တော်မစင်ရေးစေဘာကြောင့်လဲကျွန်တော်တော်လုံးမတတ်လုံးမဘာလို့လဲဘုရားရဲ့အလိုတော်နောက်ကိုလိုက်တဲ့ခါမှာထောက်ရပဲဒီငါ့တိုးတိမ်ပြငါစင်ရေးမခံရထောက်ရဘုရားရဲ့ဦးဆောင်မှုကိုတင်လိုက်နေတွေ့တင်းတက်တာမစင်ရေးစရာအကြောင်းမရှိဘူးကြွေဝလာလိမ့်မယ် hallelujah hallelujah ဒါကြောင့်ဘုရားရဲ့အလိုတော်နောက်ကိုတော့တင်လိုက်ဖို့အတွက်လိုအပ်တယ်နောက် nominee မိသားစုတွေကဘုရားရဲ့အလိုတော်နောက်ကိုမလိုက်ဘဲနဲ့မောပပီကိုသူတို့ရွှေ့သွားတဲ့ခါမှာသူတို့တက်တာတမှာရှိတဲ့စီစဉ်ဥစ္စာတွေအကုန်လုံးကုန်သွားတယ် hallelujahနော်ဣဇက်ကတော့ခက်ခဲရကာလမှာဖခင်ကဟိုရွှေ့ဒီရွှေ့မရွှေ့လဲအခုမင်းရှိတဲ့နေရာမှာပဲမျိုးစစ်ကျေးလိုက်အစတရာတော့ရိတ်တင်းချင်းခွင့်ကိုမီးရမယ်ဖခင်အလိုတော်နောက်ကို तू လိုက်တယ်ဖခင်စကားကို तू နားထောင်တဲ့ကဘာဖြစ်လဲလူတွေခက်ခဲနေတဲ့အချိန်မှာသူ့ရဲ့စီစဉ်ဥစ္စာတွေကတိုးပွားလာတယ်အဲ့တိုင်းပြီးမှရှိနေတဲ့လူတွေပင်သူ့ကိုအားကျလာတယ်ဘာကြောင့်လဲ तू ဖခင်အလိုတော်နောက်ကိုလိုက်လို့ hallelujah ထောက်ရဖခင်ငါ့တိုးတိမ်ပြီးတော့ငါ့စီရင်ခံရသူများရဲ့စီရင်မငါစီရင်ဆရာအကြောင်းမရှိဘာကြောင့်လဲငါထောက်ရဖခင်ရဲ့နောက်ကိုလိုက်နေတဲ့တိုးဖြစ်လို့ဖြစ်တယ်Hallelujah Hallelujah တော်တော်ဒီနေ့ကျွန်တော်ကသရဘုရားနောက်ကိုလိုက်တဲ့တူတွေဖြစ်ဖို့လိုတယ် Hallelujah အဲအမိန်တော်နောက်ကိုအမိန်တော်ကိုစောင့်ရှောက်တဲ့တူတွေဖြစ်ဖို့လိုဘုရားရဲ့လူတော်လမ်းကိုလိုက်လျှောက်တက်ရှင်တဲ့တူတွေဖြစ်ဖို့ရန်တော့အရေးကြီးတယ်နံပါတ်5ချက်ကြွယ်ဝခြင်းကျွန်တော်တက်တာမှာဘယ်လိုရောက်လာမလဲကြွယ်ဝမှုအားဖြင့်ဘုရားကိုလေးစားပါနံပါတ်5ချက်ပါကျွန်တော်ခံစားလာရတဲ့ကောင်းချီးမင်္ဂလာတွေအားဖြင့်ဘုရားကိုဟောနှံပြန်လုပ်ဖို့လိုဘုရားကိုယုံကြည်ဖို့လိုဘုရားကိုလေးစားတတ်တဲ့နှလုံးသားရှိဖို့အတွက်အေးကြီးခါတလီမှာကျွန်တော်တွေကငွေကြီးတွေကောင်းကြီးခံစားလာတဲ့ခါမှာအဲ့ဒီငွေကြီးကိုဖះကိုမလေးစားတော့ဖះစကားကိုနားမတောင်းကိုလုတ်ချင်တဲ့ပုံစံကိုစီမံခန့်ခွဲချင်တဲ့ပုံစံနဲ့စီမံခန့်ခွဲဆေဘောဘူဘက်တဲ့ဒီဘက်တဲ့ဟိုဘက်တဲ့မထည့်တာမဟုတ်ထည့်တယ်ဒါပေမဲ့ကိုထည့်ချင်တဲ့နေရာမှာနာမည်ရချင်တဲ့နေရာမှာရှောက်ထည့်လိုက်တယ်အဲ့ဒါဖះကိုမလေးစားတာဖြစ်တယ်ဟုတ်ဖះကောင်းကြီးပေးလာတဲ့ခါမှာဖះကိုလေးစားတတ်တဲ့နှလုံးသားရှိဖို့ဖះရဲ့ကောင်းကြီးတွေထတ်လို့ချင်းနေဖះတဲ့ကင်းစကနေအတိရကျွေးဝချင်းနေထတ်လို့ချင်းနေဆိုရင်တော့ယခုကျွေးဝချင်းတွေကိုကျွန်တော်ဘာလို့ပို့လို့ဖះကိုလေးစားပြီးတော့ဖះသုံးစီချင်းတဲ့ပုံစံတိုင်းကျွန်တော်တွေအသုံးပြတတ်တဲ့သူတွေဖြစ်ဖို့ဆိုလိုအပ်တယ်ဟာလေလုယာနောက်ကျွေးဝမှုအဖြစ်တင်ယခုပိုင်ဆိုင်တဲ့ကျွေးဝမှုအဖြစ်ဖះကိုဂုံပြတတ်ဖို့အတွက်ဖြစ်တယ်နောက်ကျွန်တော်တွေကျမ်းစာတစ်ပုဒ်ကိုဖတ်မယ်သုတ်တန်ကျမ်းခန်းကြီး30ပိုက်ငယ်20နှစ်သုတ်တန်ကျမ်းခန်းကြီး30ပိုက်ငယ်20နှစ်သာရဖះရဲ့ကောင်းကြီးမင်္ဂလာကြီးသာရဖျားကြီးကောင်းကြီးမင်္ဂလာဒီစီစိန်ဖြစ်စေတိုက်ထိုစီစိန်နဲ့ထိုစီစိန်နဲ့လဲဝမ်းနေခြင်းအကြောင်းကိုရောနှောတော်မူ။နောက်ပြန်ဖတ်ခြင်းလဲဘာပြောလဲဆိုတော့သာရဖျားကြီးကောင်းကြီးမင်္ဂလာဒီတဲ့စီစိန်ကိုဖြစ်စေတိုက်ထိုစီစိန်နဲ့လဲဝမ်းနေခြင်းအကြောင်းကိုရောနှောတော်မူ။ပြောခြင်းနဲ့ရဖျားပေးတဲ့ကောင်းကြီးမင်္ဂလာကဝမ်းနေခြင်းနဲ့မရောhallelujah ပြောချင်တဲ့အရာကပါလေယခုတင်ရနေတဲ့ကောင်းကြီးမင်္ဂလာအားလုံးကလည်းထာဝရဘုရားပေးတယ်ဆိုတဲ့အကြောင်းတင်
နားလေဘုတွေဖြစ်တယ်ဟာလေလုယာယခုတင်ခံစားနေရတဲ့ကောင်းချီးအားလုံးကဖယားခင်စီကနေလာတယ်ဆိုတော့တင်သိရင်တင်ကဖယားကိုလေးစားတဲ့သူဖြစ်နေမယ်အဲ့ကျွေဝချင်းမှာဖယားကိုတာ၍နော်တင်ကဂုံပြုတ်တတ်တယ်သူဖယားကိုတာ၍ဂျေစုတင်တဲ့သူဖြစ်နေမယ်ဟာလေလုယာဒါမို့အာဒီကွင်းကြီးဒီပိုင်ဆိုင်မှုတွေငါအပြားလာတယ်ငါတုံးချင်းတို့တုံးမယ်ငါပေးချင်းပေးမပေးချင်းမပေးဘူးဆိုတင်ဆုံးပြေတော့တေးချတယ်တင်ကျွေဝချင်းအဖေဖယားကိုယူတည်တဲ့သူမဟုတ်ဘူးဖယားကိုလေးစားတဲ့သူမဟုတ်တော့ဘူးဆိုတော့ကျွန်တော်နားလေရဒါကြောင့်ဖယားပြောတယ်ဖျားပီးတဲ့စီစဉ်ကတော့ဝမ်းနေချင်းနဲ့မရောဘူးလေ။ဖျားတင့်ကိုဝမ်းမြောက်ချင်းနဲ့ပဲကောင်းကြီးမင်္ဂလာခံစားခိုင်းစေချင်တဲ့အရာကိုကျွန်တော်တွေ့ရ။ဟာလေလုယာ။ဒါကြောင့်ကျွန်တော်ဖျားပီးတယ်အဲ့ဒီကောင်းကြီးကိုဖျားပီးတယ်ဝမ်းမြောက်ချင်းနဲ့ရောနောမယ်ဝမ်းနေချင်းနဲ့မရောနောချင်ဘူးဆိုရင်တင်ပါလို့ဘို့လို့ဆိုအဲ့ဒီကြွေဝချင်းမှတင်ပါလို့ဘို့လို့ဆိုဖျားကိုယူသေးတတ်ဘို့လို့ဖျားရဲ့နိယာမတွေကိုနားထောင်တတ်ဖို့လိုအပ်တယ်။ဒါတုံးတန်ကြခန်းကြီးတုံးပိုင်ငယ်60မှာဆိုပါလို့ဖျားကပြောလဲဆိုတင်းအိမ်နဲ့ရှိတဲ့ဦးတီးနဲ့ပူဇော်တော်ကပါလို့လေအိမ်တော်ကိုပေးပါတပရားရဲ့နိယာမဒီကောင်းချီးမင်္ဂလာရလာတဲ့ခါမှာကျွေဝချင်းနဲ့တင်းတက်တာမှရောက်လာတဲ့ခါမှာအိမ်တော်ကိုတင်မိထားလို့မရအောင်ဟာလေလုယာဟာလေလုယာတင်ဖျားကိုလေးစားတဲ့အနေနဲ့အဲ့ဒီကျွေဝချင်းကိုပေးတဲ့ဖျားကိုလေးစားတဲ့အနေနဲ့အိမ်တော်မှာအူတီးတွေယူဆောင်လာဖို့အတွက်အရင်ရေးကြည့်တယ်ဟာလေလုယာနော်ကျွန်တော်ဆက်ပြီးတော့စံစာတစ်ပိုက်ကိုဖတ်ချင်တယ်တရားဟောရာကျမ်းခန်းကြီး10ပိုက်နဲ့19နဲ့18ကျွန်တော်ဖတ်ချင်တယ်ငါတကူငါလက်တတိအားဖြင့်ဤစည်းစိမ်ကိုငါရသည်ဟုစိတ်ထဲမှာအောင်မေချင်းအပြစ်ကိုတတိနဲ့ကျင်ဆောင်လို့တဲ့ဟာလေလုယာဘာပြောလဲဆိုဤစည်းစိမ်ကတဲ့ငါတကူငါလက်တရားပြငါရတယ်ကိုစိတ်ထဲမှာအောင်မေရအပြစ်မှာပြောထုတ်တာမဟုတ်စိတ်ထဲမှာခံစားဟာငါတော်လုံးလို့ဟာဒီစပွားကြီးငါလုတော့ငါအမျိုးမြင်ရှိလို့ငါလုလို့ဒီလို့ဟာငါဒီလို့ပြောလိုက်လို့ငါကောင်းချီးရလာလားငါဒီလို့ကြံစီလိုက်လို့ကောင်းချီးရလာလို့အစိတ်ထဲမှာတော့မအောင်မေနဲ့တဲ့တီးဖျားကင်ထရဖျားကိုတာအောင်မေရမယ်အဲ့ဒီစည်းစိမ်ရလာတဲ့ခါမှာဖျားကိုအောင်မေပါတယ်ဖျားကိုပူဂျေစုတင်ပါတယ်ဖျားကိုပူလေးစားပါတယ်ဖျားကိုပူချစ်ပါတယ်ဟာလေလုယာဟာလေလုယာနော်ဖျားရဲ့ကြွယ်ဝခြင်းတွေကိုတင်တတတာမှာပူပြီးတော့တင်လက်ခံရယူခြင်းတွေဆိုရင်အဲ့ဒီကြွယ်ဝခြင်းတွေအတွက်ဖျားကိုတင်ပူပြီးတော့ဂျေစုတင်ဖို့လိုတယ်ဖျားကိုတင်ပူချစ်လာဖို့လိုတယ်အဲ့ကြွယ်ဝခြင်းစည်းစိမ်ဥစ္စာတွေနောက်ကိုလိုက်သွားတာအဲ့ရောင်ပူချစ်သွားတာမဟုတ်ဘူးဖျားကိုပူချစ်တဲ့အနေလုံးနာတင်ရှိဖို့အတွက်လိုအပ်တယ်လို့နှုတ်ပါတော်ပြောအကြောင်းမူကားတဲ့တီးဘူပြီးတော့ဂျေစုတော်မူတော့ပရင်းတရားတော်ကိုယနေ့ကဲတို့တီးစီလိုတော့ငါစီးစိန်ရတတ်သောအစွမ်းတတ်ကြီးကိုဖျားခင်ပေးတော်မူ၏။ဟာလေလုယာ။တင့်တကူတင့်စွာပေးရမှာဖျားပေးတဲ့အစွမ်းတတ်ကြီးစီးစိန်ရတတ်သောအစွမ်းတတ်ကြီးအဖြစ်တင်ကျွယ်ဝနေတာတင်ကောင်းကြီးမင်္ဂလာခံစားရနေတာ။ဒါကြောင့်ဘာလို့မလို့အဲ့ဒီအစွမ်းတတ်ကြီးကိုပေးတဲ့ဖျားငွေကြီးတွေကိုဝင်လာဖို့အတွက်လုပ်ငန်းတွေကိုလုပ်စေတဲ့ဖျားခွန်အားပေးတဲ့ဖျားချမ်းမှချင်းပေးတဲ့ဖျားကိုဂျေစုတင်ရမယ်။သူ့ကိုတာဝန်လေးစားတတ်ရမယ်။အဲလေးစားတတ်တဲ့ဆိုရင်ကျွန်တော်ဘာလို့ရမလဲ။ကျွန်တော်ဖခင်ရဲ့စကားတွေကိုနားထောင်မယ်အူတီတွေကိုဖခင်အင်တော်တွေကိုကျွန်တော်တို့ဆောင်ယူလာရမယ်ဟာလေလုယာဒါနဲ့မကောက်ကျွန်တော်တို့ဖခင်ကကျွန်တော်တို့ကိုဒီငွေချင်းနဲ့ပတ်သက်ပြီးဖခင်ကကျွန်တော်ပြောတဲ့အရာတွေပေါ်မှာကျွန်တော်တို့လက်လျှောက်အသက်ရှင်တတ်ဖို့လိုအပ်တယ်ဟာလေလုယာကျွေးဝါချင်းအပ်ဖခင်ကိုမတင်မဲ့မြင်ပြုဖို့အတွက်မဟုတ်ဘူးတင်ကျွေးဝါလာလေလေဖခင်ကိုပူချစ်လာလေဖခင်ကိုပူလီးစားလေလေဖြစ်ဖို့လိုတယ်ဟာလေလုယာဒါဆိုရင်တင်ပို့ပြီးကျွေးဝါလာလိမ့်မယ်ဟာလေလုယာနောက်ဂျမ်းပိုက်တစ်ပိုက်ကိုဆက်ပြီးတော့ဖတ်ချင်တယ်တုတ်တန်ကြံကန်းကြီး7ပိုင်ငယ25စွန့်ကျင်တဲ့လူကြွယ်ဝလိမ့်မယ်သူတပားကိုရေလောင်းတော့သူဒီကိုယ်တိုင်ရေလောင်းခြင်းအချို့ကိုရလိမ့်မယ်ဟာလေလုယာကျွန်တော်ကောင်းကြီးရလာတဲ့အခါမှာကျွန်တော်တွေကစွန့်ကျဲတဲ့သူတွေဖြစ်ဖို့လိုတယ်အေးကောင်းကြီးတွေကငါဟာဖြစ်တယ်ငါ့ရဲ့စီစဉ်ဖြစ်တယ်ငါဆွမ်းငါတကူအပြင်ငါရလာတာမဟုတ်ဘူးဖခင်ကပြောလေဆိုတော့စွန့်ကျဲတော့သူတွေဥစ္စာတိုးပွားလိမ့်မယ်ဟာလေလုယာဟာလေလုယာကျွေးဝလိမ့်မယ်တဲ့သူတပောက်ရီလောင်းနေဆိုကိုယ်တိုင်ရီလောင်းချင်းအချို့ကိုပြန်ပြီးတော့ခန်းစားရမယ်ဖခင်ကကျွန်တော်တို့ဘာလို့ခိုင်းစေချင်တာလဲအဲ့ကျွေးဝမှုရလာတဲ့ခါမှာလူတွေကိုပြန်ပြီးတော့ bless လုပ်ခိုင်းစေချင်တယ်လူတွေကိုပြန်ကောင်းချီးရတဲ့သူတွေဖြစ်စေချင်တယ် hallelujah ဒါကြောင့်ကျွေးဝလာတဲ့ခါမှာဖခင်ရဲ့ကိုကျွန်တော်တွေကပို့ပြီးတော့လေးစားလာမယ်ဖခင်ပို့ချစ်လာမယ် hallelujah တင်ငွေကြီးဝင်ငွေတွေတိုးလာလေလေဟာငါတော်လာတယ်ငါတတ်လာတယ်ဟာငါရတယ်အဲ့လိုမလုပ်ရဘာလို့ပို့လို့လဲ။အော်ဖခင်ကိုယေရှုဖခင်ပေးလို့ဖြစ်တယ်။ဒါဆိုရင်ကျွန်တော်ဘာလို့ပို့လဲ။အူဒီကိုအိမ်တော်ပို့ရမယ်။စွန့်ချင်းပေးကမ်းခြင်းမှုလို့ရမယ်။နောက်တစ်ခုကဘာလဲဆိုဆေဘုတ်ဘုတ်တော်ထည့်ရမယ်။ဟာလေလုယာ။ဆေဘုတ်ဘုတ်ဆိုတာဖခင်ပိုင်တာဖခင်ပြန်ပေးခြင်းဖြစ်တယ်။တင်ကျွယ်ဝခြင်းလေဆိုရင်အဲ့ဖခင်ကိုတင်လေးစားတယ်ဆိုရင်တင်ဆေဘုတ်ဘုတ်တင်ထည့်ရမယ်။နောက်ဆေဘုတ်ဘုတ်ထည့်တဲ့ခါမှာပြန်ကောင်းကင်ဘုရားကားတွေကပွင့်လာမယ်တဲ့။ကိုက်စားတတ်တဲ့အကောင်ကိုဖခင်ဆုံးမမယ်တဲ့။တင်ရဲ့အတီးနာနေကဘာဖြစ်လဲမပြတ်ရဘူးလေဟာလေလုယာတင်တီးတမြစိုက်တမြအကုန်လုံးအတီးတီးမယ်အဲ့တီးလာတဲ့အတီးတွေကလည်းအပြတ်တယ်မဟုတ်ဘူးလေအကောင်းနေပြီပဲဟာလေလုယာအတီးနာမပြတ်စီရဘူးတဲ့ဟာလေလုယာချားတော့ကောင်းကြီးမင်္ဂလာတွေပါ
tin ta dar ma khan sa ma phit de da chaung ngwe ji a phi kaung ji mingla tin khan sa la ya de ka ma phya o tin po le sa ba po yu de ba phya sa ka po na thaw ma phya o po chit ba hallelujah da so tin ta dar ma ta ywe ji de jwe wa chin ne ta dar ma yaw la le me number 6 formula naw song che phit de a la ba sa lo yong ji chin ko ji thwa si ba tin po jwe wa chin ne so yin tin ye yong ji chin ko tin ji thwa si bo lo le tin yong ji chin ne me o tin che lai bo lo le Hallelujah. Dilau yongji chin de ma so phya ka dilau be thai la bi lo ya. Tin ye tat tar ma po pyo jwe wa chin le so tin ye yongji chin ko tin san thop po twe yan yi ji le. Hallelujah. Now yongji chin san jin be ka lo twi twa chin phit de. Tan lya chi phit chin phit de. Sain na khwa phit chin phit de. Now phya ye jwe wa chin ko phya chin lo ko tu jwe wa de lo chin lo ko jwe wa si chin le. Ai law tan lya ma phit kan si chin. Hallelujah. Ha nga christian phit yin nga ye chin ne nga christian phit lo nga ti law jwe wa kaung kaung ba ma la no ai la tan lya phit de no chu yong ji chin ko ba lo bu le chu lo bu lo tu che bu phya kin kaung ji pe chin pe nai da law kong pe hallelujah hallelujah phya ka chu lo ko kaung ji pe ma phit de di naw song lo ka la ma phya ka chu lo ko chu lo ma myon lin tha no ma chan si bu de na a no myet si ne myo na ne ma cha bu de o jwe wa chin ne ko phya ka chu lo pe chin ne phya phit de ai la ko yong ji bu lo de yong ji chin shi bu lo te yong ji chin ko ma ji twa de de lo be yong ne a christian so sin yin ya ma bo so yong ne twi ko te sin yin ne ho ma be lo ma jwe wa la ma ma ho bu ba mi lo bu lo le so nga jwe wa la me lo tin yong ma be tin ta ta ma phaya jwe wa chin ne yauk la me phaya tin ma yong me tin san na ma shi be le be lo ma tin jet ma lo bu hallelujah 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 naw chu lo ba lo bu lo le chu lo yong ji chin ko ji twa sei bu an twa yan yi ji de naw chu lo naw song chan bai le ko chu lo phat pi lo song tat chin ne Shima de Kri Wenjian Kanji 6 no pai nge jo 31 kan ni bi lo jo phat chin ne Abe do wu ya ani hu ma so yin ni tho ya de da tana ba lu lo sha phwe tat yi tho ya mya lo tin do a tong lo chang ko kaung ke pon le shi do mu lo tin do a ba di ti do mu phaya ke nai ngan do ni phyaung mat chin ta ya do ko shi u so sha lo naw ma tho ya mya ko thai ywe pi do mu mi da chao ကျွန်တော်တို့အတ္တတရမှာကျွန်တော်ပြောချင်တဲ့အရာပါလဲဆိုအယံမသွေးတော့နဲ့ဖယားကိုအရင်ရှာတိတ်ချတယ်တင်းခဏတော့ကြော်ပြောတယ်တင်းစိတ်နှလုံးနဲ့မကြံစီနားနဲ့မကြံမျက်စိနဲ့မမြင်ဘူးတဲ့ကောင်းကြီးမင်္ဂလာတွေကတင်းတို့ဖယားပြင်ဆင်ထားတယ်ဒါကြောင့်ကျွန်တော်ဘာပဲလုပ်ဖို့လို့ဆိုယုံကြည်ခြင်းနဲ့ဖယားရဲ့နိုင်ငံတော်ကိုရှာမယ်ဖြောင်းမချင်းတရားကိုကျွန်တော်ရှာမယ်တိချရတဲ့ဒါဆိုရင်ကျွန်တော်အသက်တာထဲမှာဖခင်ကထိုးရတဲ့ကိုကျွန်တော်ကိုပေးလာမယ်။ဟာလေလုယာဟာလေလုယာဒါကြောင့်ကျွန်တော်ဘာလို့ပြောလဲကျွန်တော်ယုံကြည်ခြင်းကိုချဲဖို့လို့ငါကြွယ်ဝခြင်းနဲ့ထိုက်တန်တော်သူဖြစ်တယ်။ငါဖခင်ရဲ့ကောင်းချီးမင်္ဂလာထိုက်တန်တော်သူဖြစ်တယ်ဆိုတော့ယုံကြည်ခြင်းကိုရှိဖို့လို့တယ်။ဟာလေလုယာနောက်ဆုံးပေါ်ကားတဲ့ငါနဲ့ထိုက်တန်တယ်လို့သူယုံဖို့လို့နောက်ဆုံးပေါ်အကောင်းဆုံးတော့အရာတွေငါနဲ့ထိုက်တန်တယ်လို့သူယုံမှပဲဖခင်ကတင့်ကိုပေးလို့ရတယ်။တင်ယုံကြည်ခြင်းနဲ့တင်လိုက်ဖြစ်စေငါစင်းရဲမယ်လို့တင်ဆက်ယုံနေတင်တဲ့တော်တာယူစင်းရဲနေအောင်မှာငါကြွယ်ဝမယ်ဒီ2023မှာဖခင်ငါ6ပန်းကီလို2020နှစ်မှာငါကြွယ်ဝမယ်ကိုပိုင်အင်ကိုပိုင်ကားတွေနဲ့ဖခင်ငါကိုကောင်းချီးပေးမယ်နောက်ဆုံးပေါ်ကားတွေနောက်ဆုံးပေါ်အရာတွေဖခင်ငါကြွယ်ဝစေမယ်ယုံကြည်ခြင်းရှိယုံကြည်ခြင်းရှိဖခင်ကတင်းကိုအောက်အဖွဲ့ဖခင်ကသူ့ရဲ့ကြွယ်ဝခြင်းနဲ့ဖခင်ဆင်းဆင်းစေမယ်တင်းလက်ခံနိုင်တဲ့ယုံကြည်ခြင်းမရှိတွေ့ရတော့ဖခင်ကတင်းကိုကောင်းချီးပေးလို့မရဘူးဒါကြောင့်နော်ခဏတော့ကြွယ်ပေးဖခင်ပေးခြင်းနဲ့ကြွယ်ဝခြင်းနဲ့နိယာမနဲ့များစွာရှိတယ်ဒါတည်းကနေကျွန်တော်6ချက်ကျွန်တော်ဒီနေ့နဝင်းငါချင်းနဲ့ကျွန်တော်အတက်တာထဲမှာဒီဖော်မြူလာတွေကိုကျွန်တော်တွေအလွတ်ချက်ဖို့အတွက်လိုရမယ်ဟာလေလုယာဒီဖော်မြူလာတိုင်းကျွန်တော်အသက်ရှင်မယ်ဆိုရင်ကျွန်တော်အတက်တာထဲမှာအော်ဖွယ်ဖျားရဲ့အလွတ်လုချင်းနဲ့ဖျားကြွယ်ဝချင်းတွေကစပြီးတော့နေရယူလာမယ်လို့ကျွန်တော်ယုံကြည်တယ်။နောက်ကျွန်တော်အတက်တာထဲမှာတစ်ချက်နေနဲ့ဘာလို့ဘူးလို့လဲပြင်းရင်တဲ့သူဖြစ်လို့မရဘူးစူးစမ်းရမယ်ဒုတိယချက်နေနဲ့အိယာမှာဖျားကိုစိတ်နှလုံးချွတ်မယ်ရှာတတ်တဲ့သူဖြစ်ဖို့လို့လဲဖြောင်းမတ်စွာနောက်သုံးချက်ဖြောင်းမတ်စွာအသက်ရှင်ရမယ်ဖျားနဲ့မန်ကန်စွာရက်တည်ရမယ်ဘယ်လိုလူတွေဘယ်လိုစီးပွားရေးပဲလုပ်လို့ဒီနေ့တင်းနဲ့ကျွန်တော်ဖျားနဲ့မန်ကန်နဲ့စီးပွားရေးပဲလုပ်မယ်ဖျားနဲ့မန်ကန်နဲ့အမှုရာတွေပဲလုပ်မယ်နံပါတ်၄ချက်ကျွန်တော်ဖျားရဲ့အလိုတော်လမ်းကိုတိုင်းကျွန်တော်ရှောင်မယ်ထရဖျားဒီငါကြီးတိုးထိန်ပြပြလို့ငါဒီစင်ရဲ့ခိုင်းရစိန်လာနဲ့ကြက်စားရဲ့ရက်ကိုငါ့ကိုပို့ဆောင်မယ်ဟာလေလုယာတာယာမင်းနာမှာငါ့ကိုလမ်းပြမယ်ဒါဖျားရဲ့ငါ့တိုးထိန်ဖြစ်တယ်ဖျားငါ့ကိုဥဆောင်နေတယ်အေးဥဆောင်မှုတိုင်းပဲငါလိုက်မယ်တခြားတော့သူတွေဥဆောင်တခြားတော့သူတွေသွေးဆောင်ခြင်းကိုငါမလိုက်ဘူးဖျားတိုးထိန်ရှင်ဖြစ်တဲ့ဖျားနောက်ကိုပဲငါလိုက်မယ်ဆိုရင်ဆုံးဖြတ်ချက်နဲ့တွားမယ်ဒါမှငါချက်ကြွယ်ဝချင်းရလာတဲ့ခါမှာဖျားကိုပူလေးစားပါတင်ကောင်းကြီးခံစားလေဖျားကိုပူချစ်လေဖြစ်ဖို့လို့ကောင်းချီးခံစားရတဲ့ဖခင်နဲ့ဝေးသွားတဲ့သူဖခင်မချင်မဲ့မြင်ပြတဲ့သူမဖြစ်ရအောင်ကျွယ်ဝ
chin khan za ya le le phaya po chi phaya is ka po na taw phaya is ka ba le awu di phaya pe tu tu baw yi law tu tu baw shun che se por bo phaya ne te sai ne phaya ain do yu la ai so yin phaya ka tin ye mo kaung kim din ka o phwe me kai sa ta de akaw ni ko phaya so ma me tin ye ati nan ni ko ma pyet si si ye wu atit do kaung chi ming la ne phaya ka pye shan se me hallelujah number 6 chak ka lo tin ye yong chi chin ko tin san do bo lo le do bo bo lo le young mari ya de tin da da ma phe da ba phaya ka tin da da ma tu ye jwe wa chin ne ko an op si lo pe chin chin ne nam khana law chno ri su taw ya tin ni chu ro tu ri ngwe chin ne pat tat pi lo lu myaw mu lu wa de tu ri sat ka ba phaya ko pyo ba di jwe de ya ne nga bro ma young thwet nai daw lo ma yong ne ai di a jwe ga phaya twet ba ba li be phit de phaya tin a jwe the ma be young kan sei chin na mo tu ye myin maw do ma nim myauk sei chin na Hallelujah, ai jui de pie shimu de pe aga, la sha hai de jinam, paia tu e indorema, tu e alorodema, tu e agenzitema, paia ne tu, paia sing along jume inson sha, paia miamo dorema, paia inson gugue, paia ne inson doala, tasu tu yago pia pie shimbe. Hallelujah, how then a dream jina namo, then paia inson sha di dava, then a dream jina namo, then paia formula rego, paia bong de nini with them di dava, and dim. Kau jim kan zah dia mo, tim payah ni amari kau tim lain macam dia apa? Karena lo cina ni sekaya, ngui cina pada bi payah lumia mubi me, jadi ngui cina pada bi lo, tupa mu luar tu luri, lumia utama payah tim tu darah lumia cium mubi me, ngui cina pada bi lumia si me, tim aku ni me, tapi sih kau kena mana payah tim aku si lubi me, cewa cium pisir payah, kau kena mana tim tu darah ni ya sayurali me. Hallelujah, Rama Shekandara Baba. Then we chin a pata biro, sexy in the duty. We chin a pata biro. Go look at my temptions in all our singing in the duty. Piaga pure. Then it nasigo lava. My Nilangutain like shopper. My ponte nidai, Tuala deshima, teachare. A chain to Duma Mingunga Kaunji and Bimilu Pia Pure. Hallelujah, Rama Shiki and Daraba. Piaumasu at Deshima Lupia Pure. Rama Shakandara Baba Rika Sandra Biendrabu. Shandra Baba Rika Bushana Matiaro Sibori. Mashani Lupia Pure. Hallelujah, Piama Chide Yarigo Tiadare. Sepiro Matone Lupia Pure. Area Saloni, Tenta Dharma, Kanata Rochevachin, Yola name me, Eddie Chevachinica, one etching in a Jono Dolime, then Dharma, one ne Sadile, Eddie, Tiara, Sisain in a Jobiro Palalime. Now, Piatingu, one ne Sia in a Jore County Piakam, a beaching, the town, Piaka Bore, Pioma Swangane, Mankan Swangane, Yeti Beteshima, Mamachide, a loaded Malone Lupiabure. Eddie, when we come as what did it, I met Pia Malone Lupiabure. Pajon is eight a poo county when we count it. Long money on a milk piece in beach and a piapio. Hallelujah, Rama Shakandra Baba Rika Sanda, Riba Baba Rika Sanda, a bow shanda, under a bow canda, Shandribi under a bow shanda, Hashindasu down be by Dini, Wijine Patabiro Piakin, Chewachini, Tamil Tadama, Alpania, Yuabu, Dini Kuruha, Truha, Kuru Tema, Kuru Pi, Chewachini Kanzaduri, Pibu, Dini Pi de Duri, Mipipe, Josa de Duri, Luna Ria Shi Duri, Ayana Piao in so shared Duri, Disibao in Sharate, Kuru in so shared Duri, Pibu Piamasava, Piamasu Atashindari Duri, Pibu Piakimasava, Kore Usamiago, Nitaima, Lighta Duri Pisiva, Chewachin Kansaya Layarekama, Dini Truha, Mana Chiduari Durim Hobene, Dini Kuru Matimimim Bure Durim Hobene, Kuru Chewachin Abita, Lisa, Kuru Tai Chitari Duri Pilau Piamasava. To be through a young chicken, you shouldn't want to count to be. We chin a pata be through a young chicken. Oh, didn't they are a good packet? Chebby one don't suit down Maripa, Gromasava. Didn't he? Nobody can you jarry do it at that time at the door. We chin a pata de lumio chinu cansava, Michota suit down beware. Throughout the tatamatai, to dwell soon chepe can be, to dwell jilone to a cura jilauchi, a jew, piano, cansai to the people. You shouldn't want to count to be a treat of a nimio nidri, the Yabayamabini, a tree and nunigani, lumio labu packing count to be a great tray watching it through the drama. เตี่ยวเนียอยู่เราจะสุตองไปบาเลยพาอ้อเป้พะให้ตะกูโดเนี่ยพะให้มาซาชินนี่ตรุตะนามาเนียอยู่บามัจจามาเลยตุติตะเลยเยชูนามาเนี่ยกองจีไปเลยกูเลยทันโนอ่ะติดต่อเจ้ามาชินตะกูโดอ่ะยะคุเวซิซินเนียอยู่แหละเจ้ามาชินอ่ะยะคุเวตรุตะนามาเนียอยู่บามิจองสุตองเนี่ยนุกบะโดเนี่ยเฉิงนายเนี่ยตะตาลงส่งโหเปลี่ยนเลยอันนั้นสุตองกองจีไปเลยคําเยชูเมตโดนามาโหมิไปเลยสุตองสกัดนั่นจาบาเลยพาพะอาเมนเตี่ยวได้บุมาพะชินกองจีไปบาซิ